ကျွန်တော်တို့ကတော့ဒီမှာကန္နာလန်နဲ့ဘင်းတော်လမ်းဘက်ကိုထွက်တဲ့ကားတွေပဲအဲ့မှာကောင်းကြီးဆိုင်နေတာတခုရှိတော့အဲ့ဒါလေးကိုဖြေလိုက်မှဖြေသွားမှာပါအဲ့ဒါစိုက်တော့ကွာလုပ်နေပါရန်ကုန်တိုင်းတွင်ဒီစမခုနှစ်ရက်နေ့ကစလို့ကိုရန်နဲ့အထက်ကုန်တစ်တာတင်ရင်နဲ့ကုန်တင်ရင်တွေကိုညာကုန်းနိုင်ကနေမနေ့6နာရီအတွင်းသာဖြတ်တန်းမောင်းနှင်ခွင့်ပေးခဲ့ပြီးနောက်တနေ့ဒီစမရှိရနေမ